ငါဖမ်းသမားတွေဖမ်းပြီးခဲ့တယ်ဘင်လယ်တဲကဒီတဝါကြီးဟာတလောကလုံးကိုတော့ထိတ်လန့်သွားစေခဲ့တယ်အားလုံးပဲမင်္ဂလာပါခင်ဗျပကံ entertainment channel ကနေပြန်လှည့်ပြီးတော့ကြိုဆိုလိုက်ပါတယ်တမုတ်တရားဆိုတာလုံးကြောက်စရာကောင်းတဲ့နေရာတစ်ခုဖြစ်ပြီးငါဖမ်းသမားတွေတွက်ကတော့နေစဉ်မယိုးနိုင်တဲ့ຢာတွေကိုတွေးကြုံစေတဲ့စမ်းကြယ်သောကဘာကြီးတစ်ခုပါပဲဒီကနေ့မှာတော့ကျွန်တော်ကရှင်တော်တွေကနေတွေးကြရတဲ့တေလောက်အောင်ကြောက်စရာကောင်းတဲ့တရဝါကြီးတွေနဲ့အဖြေရှာလို့မရနိုင်တဲ့ပင်လယ်တရဝါကြီးတွေစသဖြင့်ငါးဖန်းသမားတွေတွေးကြုံကြရတဲ့အိမ်မဆိုးတွေကိုစူးစီးပြီးတော့ပြိတ္တကြီးကိုတင်စားပေးသွားခြင်းပါလေတခါမှမမြင်ဘူးမကြားဘူးတဲ့ရေတရဝါတွေနဲ့စုံတွဲဖို့ဆင်းသင့်ပြီဆိုရင်တော့ကျွန်တော်တို့တူတူခုပဲသွားကြည့်လိုက်ကြအောင်ပါခင်ဗျာနံပါတ်1အေယာမတရဝါကြီးမလေးရှားနိုင်ငံမှာတရက်လူတယောက်မြစ်ထဲကိုငါးဖန်းထွက်လာရင်နဲ့ရေတွေကနေထူးဆန်းတဲ့ຢာတစ်ခုကိုမြင်တွေ့ခဲ့ရပါလေအရိယာမြင်းမြတ်တဲ့ပြင်အောက်ကရေအောက်တရဝါတကောင်ရဲ့အေယာမအရေးမဲကြီးပါပဲခဏကြာမှာတော့အဲ့ဒီရေမဲကြီးကရေအောက်ထဲကိုပြန်လည်ဝင်သွားခဲ့ပြီးအဲ့ဒီအေယာမအကောင်ကြီးရဲ့မျိုးရိုးစင်းမြန်မှန်ကိုတော့မသိနိုင်ခဲ့ရပါဘူးမလေးရှားဒေသခံတွေကတော့အဲ့ဒီကောင်ကြီးကိုဆာလာဘာလို့ခေါ်ကြပြီးအဲ့စကလုံးကိုမြန်မာနဲ့ပြန်မယ်ဆိုရင်အမည်မသိရေတရဝါလို့အဓိပ္ပာယ်ရပါလိမ့်မယ်မန်ကယ်လည်းအဲ့တရဝါကြီးရဲ့စင်းမြစ်ကိုအခုထိဖြေမရှာနိုင်သေးပဲမလေးရှားမြစ်ထဲမှာပဲဗေဒီဆန်ဆန်ဆက်လက်ရှိနေခဲ့ပါလိမ့်နံပါတ်2လင်းလန်းနေသောမျက်လုံးမကောင်းဆိုးဝါးကြီးဒါကတော့ညဘက်၅ဖန်သမား2ဘရာဇီးကရီယိုဂရန်ဒီ2ကန်ယူရန်တနေရာမှာ၅ဖန်ထွက်နေရိုက်ကူးမိကြတာဖြစ်ပါလိမ့်။သူက၅မြိုင်နဲ့လင်းလန့်နေတဲ့မျက်လုံးကြီးနဲ့အလွန်ကြီးမားပြီးတော့ကြောက်စရာကောင်းတဲ့သရဝါကြီးတစ်ကောင်ကိုသူ့လေနောက်ကိုကူးခတ်ပြီးတော့လိုက်လာတာကိုသတိထားမိခဲ့ပါလိမ့်။ဒါကြောင့်ချက်ချင်းပဲလေရဲ့အရှိန်ကိုမြှင့်လိုက်ပြီးတော့အဲဒီကောင်ကြီးလည်းလေနောက်မှာရေသေးကနေဆယ်ချိန်လောက်ပေါ်လာပြီးကြံရစ်ခဲ့တော့တာပါ။အဲဒီကောင်ကြီးရဲ့မှတ်တမ်းဗီဒီယိုထွက်ပေါ်လာချိန်မှာလူတွေရမ်းမထိတ်လန့်သွားကြကြပြီးတချို့ကလည်းဒါလက်ပိုင်းဒါမှမဟုတ်ဖျံကောင်ဖြစ်နိုင်တယ်လို့မှတ်ချက်ပေးနေကြပါလိမ့်။ချိုးကလည်းဒါအာမန်ကောင်မဟုတ်ပဲလူမတီသေးတဲ့ရေရောက်သားကောင်ကြီးတစ်မျိုးဖြစ်မယ်လို့ယုံကြည်နေကြတာပါအဲ့ဒီတော်ဝါကြီးကတဖြည်းဖြည်းနဲ့လေနောက်မှာကြံခဲ့နေဆိုပေမဲ့ငါးဖန်းသမားတွေ့တော့တိမ်မင်းလက်ကနေလွတ်မြောက်လာခဲ့တာပါပဲအကြောင်းကတော့ပင်လယ်နဲ့မြစ်တွေထဲမှာရေရောက်တော်ဝါတွေရဲ့တိုက်ခိုက်မှုကြောင့်ပျက်စီးသွားခဲ့တဲ့လေတွေမနေသလိုဒေဆုံးသွားတဲ့ငါးဖန်းသမားတွေလည်းမရေတွက်နိုင်အောင်ပါပဲဒါဆိုပရိသတ်ကြီးကရောဒီမျက်လုံးကြီးကြီးတွေနဲ့အကောင်ကြီးကိုဒါကောင်ဖြစ်မယ်လို့ထင်ပါတယ်ခင်ဗျာနံပါတ်3ရေသူမရိုးစုရေသူမတွေဒီလောကမှာတကယ်ရှိတယ်ဆိုတာကိုပရိသတ်ကြီးတို့ယုံကြည်ကြပါသလားဒီမေကုန်းမဖြစ်ခင်မှာကျွန်တော်ကရုပ်သံလေးတစ်ခုအရင်ပြတာပေးခြင်းပါလေ။ဒါကတော့အင်ဒိုနီးရှားနိုင်ငံမှာငါးဖန်းသမားတူတွေ့ခဲ့တဲ့မြင်သားကအလွန်ထူးဆန်းတဲ့ຢာပါ။အဲ့ဒီຢာကိုတာမန်ငါးကြီးတစ်ကောင်ရဲ့ယိုးစုလို့ထင်ပြီးကောက်ကန်ကြည့်ခဲ့ပေမဲ့အဲ့ဒီယိုးစုကလူတစ်ပိုင်းငါးတစ်ပိုင်းဖြစ်ပြီးတော့အလွန်ထူးဆန်းနေရာကြောင့်ငါးဖန်းသမားလေးတော်လေးလှန်သွားခဲ့ရပါလေ။လူခန္ဓာကိုယ်နဲ့ငါးမီးပုံစံကြောင့်ရုပ်သံကိုကြည့်သူအားလုံးကရေသူမရဲ့ယိုးစုပါဆိုပြီးတော့တတ်အပ်ပြောနေခဲ့ပေမဲ့ဒီယိုးစုရဲ့ရွယ်စား15လက်မှပဲရှိပါလေ။ဒါကြောင့်ဒါရေသူမရဲ့ယိုးစုပဲလားဒါမှမဟုတ်ကျွန်တော်မသိသေးတဲ့သရဝအစ်စ်တစ်ခုရဲ့ယိုးစုဖြစ်နေမလားပရိသတ်ကြီးတို့သာဆုံးဖြတ်ပေးကြပါတော့ဗျာနံပါတ်4ပြည်ဝင်ဟာအသားစား9ဒီကမှာပြပေးခြင်းတဲ့ရုပ်တံကတော့မြစ်ပြင်မှာအသားစား9တွေကိုဖမ်းနေတဲ့မြင်ကွင်းကိုတဲတရားနဲ့ကြီးရွှေမှာဖြစ်ပါတယ်ဒီဗီဒီယိုထဲမှာဆိုရင်မျိုးသမီးဟာသူ့ရဲ့တစ်သားလေးဘောကနေအသားပိုင်းစားတစ်ခုကိုရေထဲချပြီးအသားစား9တွေကိုလွဲတကူဖမ်းနေရပဲဖြစ်ပါတယ်ဒီလိုဖမ်းတာကြည့်ရတာတော့လွယ်တယ်လို့ထင်ရပေမဲ့ဒီသားစားကားတွေကလူသားတွေကိုပါစားတာဖြစ်တဲ့အတွက်အင်မတန်မှအန္တရာယ်များပြီးမကျွမ်းကျင်အသက်ပါပေးရနိုင်ပါလိမ့်။နံပါတ်5ချူပါကာဘရာအခုမြင်နေရတဲ့ချူပါကာဘရာဆိုတဲ့သရဝါကတော့ဗမ်ပိုင်းယားလို့တင်စားခေါ်ခံပြီးမြောက်အမေရိကမှာတွေ့ရတတ်ပါလိမ့်။သူတို့ကိုဗမ်ပိုင်းယားလို့ခေါ်တဲ့အကြောင်းရင်းကတော့သူတို့ကစိတ်နဲ့နွားလိုကောင်းတဲ့သွေးကိုစုပ်တတ်ကြလို့ပါ။ဒီဥဒ္ဒံကတော့2015ခုနှစ်မှာပါရာဂွေးနိုင်ငံကငါးဖန်းသမားတူကရိုက်ကူးထားခဲ့တာဖြစ်ပြီးကမန်ဒယ်ပီရနာကန်ဟူးနဲ့မှာငါးဖန်းနဲ့မတ်ပတင်ဖမ်းမိခဲ့တာဖြစ်ပါလိမ့်ဒီတရဝါကြီးဟာချူပါကာဘရာနဲ့စင်တူနီယယ်ဆိုပေမဲ့လူရဲလိုလက်မျိုးပါရှိပြီးတော့ဥကောင်းကုန်ပုံစံနဲ့ထူးဆန်းပြီးကြောက်စရာကောင်းနေရာကြောင့်နေမင်းမိသားတပ်ဖွဲ့ကိုခေါ်ပြီးတော့ဖယ်ရှားခဲ့ရပါလိမ့်နံပါတ်6ရှီလိုင်ယွန်တနေ့မှာငါးဖန်းသမားတူဟာပုံမှန်နေ့ရက်တွေလိုပဲငါးများဖို့မြစ်ထဲကိုပိုက်ကွန်ပြစ်ချခဲ့ပါလိမ့်ဒါပေမဲ့ရာလကတော့ဘယ်သူမှထင်မထားမိတဲ့ဖြန့်ချင်သေးအုတ်လိုက်ကြီးရောက်လာပြီးအော့တောင်းနေဖြစ်သွားခဲ့တာပါပဲကျွန်တော်ကတော့ဒီဖြန့်အုတ်ဝိုင်းလာခံထားတဲ့ငါးဖန်းသမားတို့ကဂျားရက်ကနေဖျားတားမိနေပါပြီရုပ်တံကိုကြည့်အောင်နဲ့အတော်လေးကြောက်စရာကောင်းနေပါခင်ဗျာနံပါတ်9အမည်မသိရေတော်ဝါကြီး2013ခုနှစ်တုန်းကကိုနေမာလာကီလို့ခေါ်တဲ့လူတအူးဟာလောက်ဖိုင်းကျိုးမှာငါးပြားရည်နဲ့ပင်လယ်တဲကနေအလွန်ကြောက်စရာကောင်းတဲ့တော်ဝါကြီးတစ်ကောင်ကိုအမိရမှတ်တမ်းတင်နိုင်ခဲ့ပါလိအဲ့ဒီရုပ်တံအင်တာနက်ပေါ်ပြန့်နှံ့သွားတဲ့ခါမှာတော့တချို့ကဝေလာငါးလို့ပြောကြပေမဲ့အနက်ရောင်ဖြစ်နေတာရောရွယ်စားကြောင်ရောပါဝေလာငါးတော့လုံးဝမဖြစ်နိုင်ပါဘူးချို့ကတော့ဒါမျိုးသုံးသွားပြီးဖြစ်တဲ့ Lostness တော်ဝါကြီးလို့ပြောနေကြပြန်ပါလိရုပ်သံမှာမြင်နေရတဲ့ပုံရဆိုရင် loss နဲ့တရဝါကြီးနဲ့တော်လေးတူနေရကြောင်းပြင်နိုင်ပေမဲ့အဖြေတိကျကိုတော့ခုထိမသိကြသေးပါဘူး။ဒါပြင်အဲ့တရဝါကြီးကိုတခြားငါးဖန်းသမားတွေလည်းမကြကနာတွေ့မြင်ဘူးကြတယ်လို့ဆိုပါလိမ့်။နံပါတ်8အီယာမဖြန်ကြီး။ဒါကတော့ရုရှားမှာငါးဖန်းသမားတွေဖမ်းမိခဲ့တဲ့ဖြန်ချင်းတွေကြီးပါ။ကြီးရတာကတော့ဒီကောင်ကငါးတွေကိုစားဖို့စူးစမ်းရင်ပိုက်ကုန်ထဲမှာဖမ်းမိသွားပုံကြပါလိမ့်။နောက်တော့ငါးဖန်းသမားဒီဖြန်ကြီးကိုရေထဲပြန်ဆင်းသွားဖို့ရေတွေနဲ့ဝိုင်းပတ်ခဲ့ပြီးခဏကြာမှာတော့ဖြန်ကြီးလည်းရေထဲကိုခုန်ဆင်းသွားခဲ့ပါတော့လေ။ငါးဖန်းသမားကိုကြည့်ရတာဒီဖြန်ကြီးကိုတော်လေးကြောက်နေပုံနဲ့ရတာပါကြောက်တာလည်းတိတ်တော့မထူးဆန်းပါဘူး
ဒီကောင်တွေဟာ၄ချိန်ပေါင်း1000လောက်ရှိပြီးတော့အလွန်ကျွမ်းကျင်တဲ့မိလိုက်သမားတွေလည်းဖြစ်ကြပါလိမ့်။သူတို့ဘက်ကလူတွေကိုတိုက်ခိုက်တယ်ဆိုတာရှားပေမဲ့သူတို့ပုံစံကြောင့်ဘသူကမှသူတို့ကိုသွားမရှုပ်ရဲကြပါဘူး။နံပါတ်9လူမျက်နှာနဲ့ငါးနောက်ဆုံးအနေနဲ့တရုတ်နိုင်ငံမှာတွေ့ခဲ့တဲ့လူမျက်နှာနဲ့ငါးအကြောင်းကိုပြောပြပေးခြင်းပါလိမ့်။ဒီငါးကိုတရုတ်နိုင်ငံဒေတာရင်းမျက်တခုထဲမှာတွေ့ခဲ့တာဖြစ်ပြီးသူ့မှာလူတွေလိုမျက်နှာမျိုးရှိနေတာဟာအလွန်စမ်းကြဲလာပါလိမ့်။ဒီဥတန်ကြောင့်အင်တာနက်အသုံးပြုသူတွေတောင်ထိတ်လန့်သွားပြီးတော့တချို့ကတော့ဒါဟာမျိုးပြောင်းငါးတကောင်ဖြစ်မယ်လို့ခန့်မှန်းထားကြပါလိမ့်။ဒီနိုင်ငံကငါးတချို့ဟာဂျပန်ကဖူကူရှိမားစွမ်းအင်စက်ရုံရဲ့ဘေးရန်တွေအကြောင်းမျိုးပြောင်းမှုတွေဖြစ်နေကြပြီးဒီငါးကတကယ်ပဲမျိုးပြောင်းသွားတဲ့ငါးလားဆိုတာကိုတော့အခုထိအဖြေတိကျမသိရှိရသေးပါဘူး။ဟုတ်ကဲ့ပါဒီနေ့မှတင်ဆက်ပေးခဲ့တာကတော့မြစ်ထဲကနေငါးဖမ်းသမားတွေတွေ့ခဲ့တဲ့ကြောက်စရာရေးတော်ဝါဒီကြောင်းပဲဖြစ်ပါလိမ့်။နောက်ထပ်လည်းဒီလိုစိတ်ဝင်စားတဲ့အကြောင်းအရာကိုနေ့စဉ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်ွေး channel လေးကိုလည်း like and subscribe လုပ်သွားကြဖို့မမေ့ပါနဲ့ခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။